အမေရိကန်သမ္မတဂျိုးဘိုင်ဒန်ကထိုင်ဝမ်အတွက်ကာဝေးရေးထောက်ပံ့မှုအဖြစ်ဒေါ်လာ968တန်ကိုစက်တင်ဘာ31ရက်မှာအတည်ပြုခဲ့တယ်လို့အင်ဖြူရောကပြောကြားခဲ့ကြောင်းရိုက်တာမှဖော်ပြခဲ့ပါတယ်။အဲ့ဒီအကူအညီကတရုတ်နဲ့တင်းမာမှုမြင့်တက်နေတဲ့ထိုင်ဝမ်စစ်တပ်အတွက်စစ်အင်အားမြင့်တင်ပေးနိုင်တဲ့အမေရိကန်ရဲ့နောက်ဆုံးလှုပ်ဆောင်ချက်တစ်ခုဖြစ်ပါတယ်။အမေရိကန်ကထိုင်ဝမ်နဲ့တရားဝင်ဆက်ဆံရေးမရှိပေမဲ့လေထိုင်ဝမ်အတွက်အရေးကြီးဆုံးအင်အားစုတစ်ခုဖြစ်ပြီးအဓိကလက်လက်ထောက်ပံ့ပေးနေတဲ့နိုင်ငံဖြစ်ပါတယ်။တရုတ်ကတော့အမေရိကန်အလေနဲ့ထိုင်ဝမ်ကိုလက်လက်ရောင်းချမှုကိုရည်တံမှုမကြာခဏတောင်းဆိုခဲ့ပါတယ်။အင်ဖြူရောရဲ့ထုတ်ပြန်ချက်မှာဘိုင်ဒန်ကထိုင်ဝမ်အတွက်ကာဝေးရေးအထောက်အပံ့အဖြစ်ကာဝေးရေးဝန်ကြီးဌာနရဲ့နှောက်အောက်ကလေဒေါ်လာ968တန်းကိုထုတ်ပေးဖို့နိုင်ငံခြားရေးဝန်ကြီးကိုတာဝန်ပေးခဲ့တယ်လို့ဖော်ပြခဲ့ပါတယ်။အဲ့ဒီအကူအညီပေးတဲ့အစီအစဉ်မှာစစ်ဘက်ဆိုင်ရာလေ့ကျင့်သင်ကြားမှုတွေပါဝင်ပေမဲ့လေအသေးစိတ်အချက်အလက်တွေကိုတော့ထုတ်ပြန်ခဲ့ခြင်းမရှိပါဘူး။ဧပြီလအတွင်းကလေဘိုင်ဒန်ကဣသရေလနဲ့ထိုင်ဝမ်အပါအဝင်ရုရှားနဲ့စစ်ပွဲဖြစ်ပွားနေတဲ့ယူကရိန်းအတွက်ဒေါ်လာဘီလီယံချီတန်ကြီးရှိတဲ့စစ်ရေးအကူအညီတွေကိုထောက်ပံ့ပေးမယ်။ဥပဒေမူကြမ်းကိုလက်မှတ်ရေးထိုးခဲ့ပါတယ်။ထိုင်ဝမ်ကတော့အမေရိကန်ရဲ့ F-14 တိုက်လေယာဉ်တွေအပါအဝင်လက်လက်တွေဖြန့်ချီမှုနှောင့်နှေးကြံ့ကြံ့နေခြင်းအပေါ်သောတကတတ်ခဲ့ပါတယ်။တရုတ်ကထိုင်ဝမ်ကိုသူ့ရဲ့နယ်နိမိတ်တစ်ခုအဖြစ်ကြီးညာထားပြီးမကြာသေးမီနှစ်တွေအတွင်းထိုင်ဝမ်အပေါ်စစ်ရေးနဲ့နိုင်ငံရေးပီအာများတိုးမြှင့်ခဲ့ပါတယ်။